ရှင်ငယ်ချင်းများအားလုံးမင်္ဂလာပါဗျာဘွမ်ကဲစားသလိုင်းကနေကြိုဆိုပါဗျာလာဗျာမင်းတို့ချင်းတို့ဒီနေ့ကျတော့ဝက်စားအိမ်တော့ရှူရှဲရတာလည်းနဲ့လော်လော်ကူကူပြုလုံးနေလေကိုလမျက်ဝေတာပါသမင်မှန်ချင်းနဲ့ချင်းငယ်ချင်းတို့တော့ကိုတိုင်းတုတ်စားကြည့်ကြရအောင်နော်โอเคဒါဆိုကျွန်တော်ဘလို့တုတ်တတ်တယ်လေဆိုအတူတော့ကြည့်ကြည့်ကြရအောင်နော်ဆိုင်မှာတုတ်ဖြစ်တဲ့ဟင်းပွဲလေးပါနော်ချင်းငယ်ချင်းတို့အရင်ဆုံးကျွန်တော်တို့စာအိမ်လော့ဘော့တော့ပြင်ထားပေးပါမယ်ကျွန်တော်ကျတော့ဝက်စာအိမ်ငါးလုံးသုံးထားပါတယ်နော်ချင်းချင်းတို့အားဒီလောက်ရွာလေးပေါ့နော်ဒါကျတော့ဆိုင်မတော့စာဆိုတော့နော်လူနေနေများတယ်ဆိုတော့အဲ့ကျငါးလုံးအရေးကြီးတာကကျွန်တော်တို့တေချာတက်ရှင်းလောက်ရတာကအရေးကြီးတာပါနော်โอเคပြီးရင်ကျွန်တော်တို့ဖလန်ထားပေးပါမယ်ကျွန်တော်တို့လောက်တဲ့နေရာမှာပဲအချိန်လေးနေနေသုံးလိုက်ရတာပါနော်โอเคကျွန်တော်တို့လှန်လိုက်လို့ပြီးတော့ပြီဆိုရင်ပထမခါကျတော့ကျွန်တော်တို့ရှလကာရေနဲ့တေတေချာချာပို့ထားပေးပါမယ်နော်ချွဲနေတဲ့အညစ်ကြေးတွေအကုန်လုံးကျွန်တော်တို့ပို့ပေးရမှာပေါ့နော်ကျွန်တော်တို့ပို့လို့အားလုံးနဲ့ပြီးအားလုံးလည်နေပြီဆိုရင်ကျွန်တော်တို့တစ်ခေါက်ရေအရင်တော့ဆေးလိုက်ပေးပါမယ်ပြီးရင်ကျွန်တော်တို့ကြံနေတဲ့ဦးတွားတဲ့လမ်းကြောင်းလေးကိုပြန်ခွဲလိုက်မှာပေါ့နော်ချင်းချင်းတို့ဒါကြတော့ကျွန်တော်ပထမတစ်ခေါက်ဆေးလိုက်ပြီပေါ့နော်ကျွန်တော်တို့ခွဲပေးပြီးရင်ကျွန်တော်တို့ဒီအဝါအဖက်တွေကိုကျွန်တော်တို့တည်တည်ချာချာပြန်ချစ်ထုတ်ပေးမှာပေါ့နော်ချင်းချင်းတို့ကျွန်တော်တို့အကောင်လုံးဒီလိုမျိုးလေးတွေလှုပ်ဝါပေးပါမယ်โอเคပြင်းတာကြတော့ထိုင်းလို့ကြတော့แป้งမှန်လို့ခေါ်ပါတယ်เนาะကော်မှုလေးပေါ့เนาะချင်းချင်းတို့ကော်မလေးထည့်ပေးပြီးတော့စားလေးထည့်ပေးပါမယ်ပြင်းကျွန်တော်တို့ခက်ကြမ်းကြမ်းလေးခဏနာလေးနေပေးပါမယ်เนาะချင်းချင်းတို့ကျွန်တော်တို့ဒီလိုမျိုးတေတေချာချာတက်တက်ရှင်းရှင်းလောက်ထားဆိုတော့အနက်လုံးဝမရှိစေရဘူးเนาะစားတဲ့ခါကျလည်းပေါ့ပြောစမ်းလို့ပေါ့เนาะချင်းချင်းတို့ဟိုကောင်တော့ထက်တော့စားလို့ပိုကောင်းသေးတယ်เนาะချင်းချင်းတို့ဝါလိုက်တဲ့ခါကျရင်တူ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 လေးနဲ့โอเคပြီးရင်ကျွန်တော်တို့ရေလင်းနဲ့ငယ်ထည့်ပေးပြီးတော့ကျွန်တော်တို့ခက်ချန်ချန်လေးခက်နန်နာလေးပြန်နေပေးပါမယ်เนาะကျွန်တော်ဆေးလိုက်တာအချိန်မနေတောင်းလိုက်ရပါတယ်เนาะရှင်ရေတို့ဒါမဲ့ကိုတေချာလောက်ထားကြတော့စားလို့တအားကောင်းတာပေါ့เนาะကျွန်တော်တို့အာရပါရချွဲနေတဲ့ဟာတွေမတက်နေတဲ့ဟာတွေအကုန်လုံးကျွန်တော်တို့ညှစ်ထုတ်ဆွဲထုတ်ပေးရမှာပေါ့เนาะကျွန်တော်တို့တလုံးပြီးတလုံးတေချာဆေးဝါးရမှာပေါ့เนาะโอเคကျွန်တော်တို့နေပေးလို့အားလုံးနှက်နေပြီဆိုရင်ကျွန်တော်တို့ရေတက်နေအောင်အရင်တော့ဆေးပေးပါမယ်။ Okay သူကမချွဲတော့เนาะရှင်ရေတို့ဒီလောက်နေသားဖြစ်လာပါညချွဲတဲ့အညစ်ကြေးတွေလုံးဝမရှိတော့ဘူးเนาะ။ Okay ဒါဆိုကျွန်တော်တို့လပြောက်တော့ပါမယ်เนาะ။နနေပေမြင့်ဂျင်းကျက်သွန်ဖြူနွေမှုထည့်ပေးပြီးထည့်ပေးပြီးတော့စားလင်းနဲ့ငယ်ထည့်ပေးပါမယ်ပြီးရင်စူပွားလာအောင်အရင်တည်ပေးပါမယ်เนาะ။ Okay အခုလိုမျိုးရေတွေစူပွားလာမှကျွန်တော်တို့ဝက်ဥထည့်ပေးပါမယ်เนาะ။ဂျင်းနာတို့လည်းတအားမွေးနေပြီပေါ့เนาะ။ပြီးရင်ကျွန်တော်တို့ဝက်ဥထည့်ပေးပါမယ်ပြီးဝက်ဥရနူးဝတဲ့ချိန်ကျွန်တော်တို့ပျောက်ပေးရမှာပေါ့နော်ချင်ကြီးတို့ဒါမဲ့ပျောက်ရတာလည်းချိန်နေနေပေးရပါတယ်နော်တကယ်လို့မနူးဘဲနဲ့ကျွန်တော်တို့တောက်တဲ့ခါကျရင်စားတဲ့ခါကျအရသာမရှိဘူးပေါ့နော်ဝါမနိုင်လို့ပါနော်ချင်ကြီးတို့ဒါပဲပုံနူးလွယ်ရအောင်လို့ကျွန်တော်ကညှက်လိုက်တာပေါ့နော်ချင်ကြီးတို့ကက်ချီနဲ့ကျွန်တော်ညှက်လိုက်ပါတယ်နော်โอเคနူးဝတဲ့ချိန်ကျွန်တော်တို့ပျောက်ဝါပေးပါမယ်ပြီးရင်ကျွန်တော်တို့နူးမနူးစမ်းကြည့်ရအောင်ပေါ့เนาะချင်ကြီးတို့တကယ်လို့ကိုဒီတိုင်းကြည့်ဆိုရင်တော့မတေချာဘူးပေါ့เนาะကျွန်တော်တို့နည်းနည်းလေးညှက်ထုတ်ပြီးတော့ကျွန်တော်တို့ဝါးကြည့်မှာပေါ့เนาะဝါးလို့လွယ်ပြီလားပေါ့เนาะကျွန်တော်တို့နည်းနည်းလေးညှက်ထုတ်ပြီးတော့ဝါးကြည့်အောင်ပေါ့เนาะချင်ကြီးတို့တကယ်လို့ကိုဝါးလို့နိုင်နေပြီအဆင်ပြေနေပြီဆိုရင်ကျွန်တော်တို့မေးပိုက်ပြီးတော့ဆင်ထုတ်ပေးပါမယ်အကြတော့မပြီးသေးဘူးเนาะချင်ကြီးတို့ဒါပေမဲ့အလောက်တော့ရှော့လားဆိုတော့မလျှော့ပါဘူးเนาะကျွန်တော်တို့သူကျွန်တော်တို့ဆေးတာတက်ရှင်းလောက်တာပဲအချိန်လေးနည်းနည်းပေးရတာပေါ့နော်ဒီဦးကြီးရဲ့သွားတဲ့လမ်းကြောင်းပေါ့နော်ဒီဦးသေးပေါ့နော်ဒီအဝါဖတ်တွေဖြူဖတ်တွေကျွန်တော်တို့ပြန်ချစ်ထုတ်ပေးရမယ်နော်ချင်းကြီးတို့သူတို့ကရင်နွေးထိပ်ပြီးမှချစ်လို့လွယ်ပါတယ်နော်ဒီလိုမျိုးလေးပြောင်းနေရမယ်နော်ချင်းကြီးတို့ပြောမယ်ဆိုရင်ဦးကြီးနေရာမှာကျတော့ကျွန်တော်တို့ဘာမှမလုပ်ထိတော့ဘူးပေါ့နော်တကယ်လို့စီဖတ်တွေများနေမှကျွန်တော်တို့နည်းနည်းလေးချစ်ထုတ်မှာပေါ့နော်โอเคပြီးရင်ကျွန်တော်တို့စိုက်ကြအစီအပြေတလို့လာလီလို့ရပါပြီเนาะဒါကကျွန်တော်တို့တော့ပေါ်တော့ပါเนาะချင်းချင်းတို့ပြောက်ထတာလဲနူးနေပြီဆိုတော့ကျွန်တော်တို့လွယ်လွယ်ကူကူလေးလှီးပြီးတော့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 มาပေါ့เนาะโอเคဒါဆိုကျွန်တော်တို့စက်တော့တော့ပါမယ်เนาะချင်းချင်းတို့အများကြီးပဲရပါတယ်ဟုတ်ဒါငါလုံးပေါ့เนาะချိုမောက်ထည့်ပေးပါမယ်ငံပြာရေထည့်ပေးပါမယ်ဒါကြတော့ကိုတော့ရမယ့်အနေများပေါ်မှာမူတည်ပြီးတော့ပြည့်စည်တယ်ထဲမှာပေါ့เนาะပြီးကော်ဖီတော့ထည့်ပေးပါမယ်တခွားသေးထည့်ပေးပါမယ်ကျွန်တော်ကျတော့ခရမ်းချင်တိမတုံးထားပါဘူးเนาะတကယ်လို့ချင်းချင်းတို့ထည့်မယ်ဆိုရင်လည်းရပါတယ်ဗျပြီးရင်ကျက်သွန်ဖြူစီချက်
ငရုတ်တိဆိုင်လီထားတဲ့ပပလေးတွေထည့်ပေးပါမယ်ပြီးတော့ချက်သွန်နေထည့်ပေးပါမယ်ပြီးရင်နန်းနံပင်ထည့်ပေးပါမယ်ပြီးတော့ရှောက်ရွက်ထည့်ပေးပါမယ်ပြီးရင်ပဲမှုတ်ထည့်ပေးပါမယ်ပြီးတော့အကြက်မှုတ်ထည့်ပေးပါမယ်အစက်ကြတော့ကိုစားနိုင်သလားပေါ့နော်ချင်းနေချင်းတို့ပြီးရင်ငရုတ်စီထည့်ပေးပါမယ်တော့ပြီးတော့အရာသားကျွန်တော်ပြောဆမ်းလို့เนาะချင်းငယ်ချင်းတို့တော့လိုက်တာတပန်းကြီးပဲတပန်းခဏလေးနဲ့ပြောင်းပြီเนาะโอเคပြီးရင်မကြီးမဲရေနေငယ်ထည့်ပေးပြီးတော့အားလုံးတမနဲ့အောင်ကျွန်တော်တို့တော့လို့ရပါပြီချင်းငယ်စက်ထားတဲ့တဆလုံးเนาะအပြည့်ပဲเนาะချင်းငယ်တို့မြင်နေတာပဲဒါပေမဲ့အလောက်မဆိုတော့နည်းနည်းလေးစူညံ့နေတယ်ဗောနောချင်းငယ်တို့တကယ်လို့အစင်မပြေတာနည်းနည်းလေးစိုက်နှောက်ရှက်တဲ့ဖြစ်ကမဆွေတော့ဒီကနေ့ကြိုပြီးတော့ခွေတောင်းထားပါတယ်เนาะโอเคအခုလိုမျိုးနေနေတာကြည်ရုံနဲ့တည်ရုံနဲ့ပါဗျာချင်းငယ်တို့မြင်ပြီးတော့တည်ရမယုံကြဘူးလားဗျာပြောမယ်ဆိုရင်တခြားဟာဘာမှမလို့เนาะချင်းတို့ဒီလိုမျိုးအတော့တမျိုးထင်းနေတယ်သမင်းသားအမွယ်စီရမယ်เนาะโอเคကျွန်တော်တို့နေနေတကယ်လို့အားလုံးတမနေပြီအားလုံးနဲ့နေပြီဆိုရင်ကျွန်တော်တို့အရသာမြည်ကြည့်ပေးပါမယ်ဟဲ့နည်းနည်းမြည်တော့မသေးချာလို့เนาะချင်းတို့သူ့ရသာကျတော့ကွက်တိဖြစ်နေပါပြီเนาะသမင်းနည်းနည်းလေးဆက်သွားပါတယ်เนาะချင်းတို့ဒါဆိုအများကြီးပြောတော့ဘူးတကယ်လို့ချင်းတို့အရသာလို့မယ်ဆိုဥမာငံပေါ်တော့ချင်းပေါ်တော့ဆပ်ပေါ်တော့ဆိုရင်ကိုစိုက်ကြိုက်ထပ်ထည့်လို့ရပါတယ်เนาะဒါမှတကယ်လို့ကိုလိုတဲ့ရသာလည်းရပြီဆိုရင်ဒါကစားလို့ရပါပြီကိုစိုက်ကြိုက်အဆင်ပြေတယ်လို့ပြင်ထားလို့ရပါပြီเนาะချင်းတို့ချင်းတို့အခုလိုမျိုးမြင်ပြီးတော့ချင်းချင်းတို့တည်ရနေပြီဟုတ်လားဗျာပြင်မြေးကြည့်စီချင်ပါတယ်เนาะချင်းတို့သမင်းနဲ့တအားစားမှန်နဲ့အတုတ်တမျိုးလို့လည်းပြောလို့ရပါတယ်เนาะချင်းချင်းတို့မြင်ပြီးတော့တည်ရမဆိုရင်လော်လော်ကူကူလေးနဲ့လိုက်တော့စားကြည့်ကြရအောင်เนาะအခုလိုမျိုးကျွန်တော်ရုပ်ဝီတို့လက်ကိုနဲ့ထိလာရအပေးတဲ့ချင်းချင်းတို့ကလုံးကိုအထူးကျေးဇူးတင်ပါတယ်ဗျာတကယ်လို့ကျွန်တော်ရုပ်ဝီတို့လက်ကိုကြိုက်မယ်ဆိုရင် like share follow လောက်ထားပေးပါလို့တောင်းဆိုချင်ပါတယ်ဗျာနောက်ဝီတို့တင်မပြန်ဆောင်မယ်เนาะချင်းချင်းတို့တတ်တာ